ဒီမှာကိုကျွန်တော်ခေါ်တယ်ကျွန်တော်ဒီမှာပြရမယ် Edin ဆိုပြီးပြရမယ်ကျွန်တော်Got it. အော်ဒီလိုလားအဲ့ဒါမျိုးအော် Facebook ကနေတခါမှခင်ဗျားအတန်ပိတ်နေတယ်ခင်ဗျားအတန်ပိတ်နေတယ်မဟုတ်အခုကကျွန်တော်ဒီဘက်ဖုန်းနဲ့အခုနဲ့ကျွန်တော်စကားပြောနေတော့ဒီဘက်ကိုကျွန်တော် information မပေးနေတာဘာကြောင့်ဆိုတော့ကျွန်တော်မှာမိတ်ဆွေတွေတက်ပြီးကြည့်နေတော့ So anyway so thank you ဟောမြင်လာပြီပါအကောင်ဘာလဲဒါလည်းကြီးမြင်နေရမှာပေါ့အဆင်ပြေလားအဲ့အဆင်ပြေပါတယ်မဟုတ်ဘူးခါနဲ့ခါနဲ့ပြောလိုက်ရပါတယ်ရတယ်ဒီဟိုရာကိုဟန်ဖရီတော့မက်ခရိုနဲ့ဟိုလက်ချက်ပြောရရအခုလည်းဖြစ်တယ်အခုလည်းဖြစ်တယ်ကောင်းတယ်ဘယ်ကောင်းလဲတောင်းပြီးအသက်မထိုင်ပြီးဆိုတော့ so I have a question for you hold on ဟုတ်ပြီဘာမှလို့ပြောမလားဘာမှလို့ပြောမလားလေးပြောဘာမှလို့ပဲပြောမှာဟုတ်ပြီပြော because we are Burmese တော့ဘာမှဖြစ်နေတာကိုကျွန်တော်တို့ကကန်ဆိုးနေတာပြဿနာဆိုတော့ကျွန်တော်ဆိုးဝင်ထားအောင်ခင်ဗျာဘာလဲကျွန်တော်ဟိုလိုကပြောပြီးွားညနေကကျွန်တော်ကိုပြောတာကျွန်တော်တို့ကဟိုလိုလင့်ကြည့်ပြီးပြီကြည့်တယ်ကြည့်တယ်ကျွန်တော်ကြည့်တယ်ကြည့်တယ်ဒါပေမဲ့ဟိုတာအထိမဖြစ်သေးဘူးဘာလဲ full မကြည့်လိုက်ရအောင် full မကြည့်လိုက်ရအောင်ဆိုတာအနောက်မှာခင်ဗျားတို့ပြေးတာပါတာအနောက်မှာဘာမှနချမ်းရှိတယ် story နချမ်းရှိတချမ်းအနောက်မှာခင်ဗျားတို့ကိစ္စအဲ့သွားကြည့်လွန်ခဲ့တဲ့9နှစ်လောက်ရှိတော့မယ်လွန်ခဲ့9နှစ်လောက်ရှိတော့မယ်အဲ့မှာကျွန်တော်သွားထားတဲ့ဟာကိုခင်ဗျားသွားကြည့်ကြည့်အဲ့ဒါခင်ဗျားမျက်ရည်ပူးစိလုံးတော့ကြောက်အောင် So anyway I'm so တော့ကျွန်တော်တကယ်တော့ကိုတို့တကယ်ပဲဟို congratulation တော့ဟိုလာဖြစ်တယ်ဒါပေမဲ့ကျွန်တော်ကဒါစကားကိုကျွန်တော်စကားတွေကိုကျွန်တော်ဟိုဟိုလာဖားတာတော့မဟုတ်ဘူးကျွန်တော်အမြဲတမ်းပြောရည်ဒီဗမာမဟာလူမျိုးကြီးဝါဒကိုကျွန်တော်ကတိုက်ဖြစ်တယ်ဆိုတော့ဗမာပြည်မှာကျွန်တော်နိုင်ငံရေးဖြစ်တည်မှုတွေကဟိုဒါကိုလည်းခဏပြောရဲဟာလာဟို BIA စတီဆောက်ကလေးကဟိုလွတ်လပ်ရေးရပြီးရကျွန်တော်တို့ကဂျင်းနေကြီးပဲမိနေတာဆိုတော့ဟုတ်ကဲ့ဆိုတော့အဲ့ဒီကလေးကနေပြီးတော့ကျွန်တော်တိုင်ပြီးမှာဖြတ်နေတဲ့ဒီပြဿနာဒီနိုင်ငံရေး issue တွေ issue တွေအများကြီးတဲ့မှာဟိုကကျွန်တော်တို့ကျွန်တော်လေးလာတုံ့တက်မိတဲ့လောက်ဆိုရင်ကျွန်တော်တို့မွတ်စလင်တွေကဘာဖြစ်နေလဲဆိုတော့ဂျင်းထိနေတာနဲ့ဗမာမဟာလူမျိုးကြီးတွေကကိုလိုနီပြုချင်းခံရတယ် dominate လုပ်ချင်းခံနေရတာဆိုတော့အဲ့ဒီ dominate လုပ်ချင်းခံနေရတဲ့တရားနေပြီးတော့အခုနောက်ပိုင်းမှာကျွန်တော်ကဘာလို့သဘောတပေါက်လဲဆိုတော့ကျွန်တော်တို့ကနှစ်40ရှိပြီ genocide လုပ်ချင်းခံနေရတာအဲ့ဒါကဗာနဲ့ကြည့်ပြီးကျွန်တော်ပြောလဲဆိုတော့1982နိုင်ငံသားပြည်မှုပိုင်းဆိုင်ရာဥပဒေနဲ့ကျွန်တော်တို့ကကြည့်ပြီးပြောတာဆိုတော့ ICC တို့ ICJ တို့ R2P တို့ကလည်းဒီ American ပါဝင် UN ပါဝင်ပေါ့ကျွန်တော်တို့ကိုလုတ်ပေးနေတယ်ဆိုတော့ဒါအတိုင်းထက်လုံပေါ့ကျေးဇူးတင်တယ်တို့ပေမဲ့လည်းအခုဒီခစ်တက်မှာကျွန်တော်တို့ခစ်မှာဆိုရင်လူငယ်တွေတည်းမှာဆိုရင်အခုတယောက်ရှိတယ်ပေါ့နော်ဟိုဗလဲလူကြီးပိုင်းမှာဆိုလို့ရှိရင်မဒေါက်တာဇာနေလို့ရှိမယ်ကိုမိုးတည်ဆုံလို့ရှိမယ်ဒါကျွန်တော်လူဆိုတော့ပြည့်ပြည့်စုံတဲ့သူတော့မရှိဘူးလေဟိုကောင်းဆိုးတော့ရှိတာပေါ့နော်ဒါပေမဲ့အဲ့ဒီမှာခုနကနိုင်ငံရေးတဲမှာဟိုကနိုင်ငံရေးကိုဖလှယ်မယ်တန်းသူသွားမယ်လူလို့ထင်တယ်ပေါ့နော်ဟိုမွတ်စလင်တွေကိုပေါ့နော်ဆိုတော့ပြည်သူလို့လည်းမြင်တယ်လူလို့လည်းထင်တယ်သူတွေတဲမှာလူလို့မထင်ဘူးခင်ဗျာဘယ်လိုထင်အောင်မလဲကျွန်တော်တို့မထင်ဘူးမထင်ဘူးဘာကြောင့်လဲဆိုတော့ဗမာအများစုကလူလို့မထင်လို့ကျွန်တော်ကဘယ်လိုထင်အောင်အဲ့မိကိုတခေါက်မပြန်မရမှာဗမာ yes ဗမာအများစုကမွတ်စလင်တွေကိုလူလို့မထင်ဘူးသူကကလားလို့ထင်တယ်ဆိုတော့ပြဿနာအဲ့ဒီမှာ class ဆိုတဲ့ definition ကအမျိုးမျိုးသွားတယ်အချိန်နေတဲ့အချိန်ခါအများကြီးရှိတယ်လေဆိုတော့အဲ့တော့ကျွန်တော်ကအဲ့တော့ပြောချင်တာလေကျွန်တော်ကပြောချင်တာဒီဗမာမဟာလူမျိုးကြီးတိုက်ဖြတ်ရေးကိုသွားတော့ဒါပေမဲ့ကျွန်တော်ကအဲ့ဒီနေရာမှာအားနာတယ်ခုနဗမာတွေတချို့ရိုးသားတဲ့ဗမာတွေတော့အားနာတယ်ဒါပေမဲ့တချို့တွေကဘာပြောလို့ဆိုတော့ငါတို့လောက်တာမဟုတ်ဘူးစစ်တပ်လောက်တာစစ်တပ်လောက်တာဒါပေမဲ့လည်းတခုမေးလာစရာရှိတာဘာလို့ဆိုတော့စစ်တပ်လောက်နေတဲ့အချိန်မှာကိုရီးယားတိုက်စိတ်ညင်တက်ပြီးတော့နေအားပေးနေတာနှုတ်ဆက်ချင်းနဲ့အားပေးနေတာလေနောက်တစ်ခုကကျတော့ဒီ62ကျွန်တော်မှာမေးခွန်းတစ်ခုရှိစစ်တပ်လောက်တာလို့ပြောရင် yes 969 sticker တွေကိုအိမ်မှာကတ်ခဲ့တာဘယ်ကောင်းလဲ969 sticker တွေကိုကားမှာကတ်ခဲ့တာဘယ်ကောင်းလဲ969 sticker တွေကို cycle မှာကတ်ခဲ့တာဘယ်ကောင်းလဲတနိုင်ငံလို့လျှောက်သွားတယ်မြင်ရတာကားတွေအဲ့ cycle တွေအိမ်ကြီးကြပြတွေ့မြင်ရတာသဘောရချင်တယ်လမ်းပိတ်ပြီးတော့မှခွေးတရားဟောတာတွေလည်းရှိသေးတယ်ဟိုသူကပြောတယ်ကျွန်တော်ကပြောတော့ဗုဒ္ဓဘာသာအလုံးကဟိုဘုရားဘာသာဖုံကြီးတိုင်းကအကျံဖက်သမားတော့မဟုတ်ဒါပေမဲ့အကျံဖက်သမားတွေကဘုရားဘာသာဖုံကြီးတွေဖြစ်နေတယ်အဲ့ဒါကိုကြည့်ပြီးပြောလဲဆိုတော့ဟိုခုနလိုပဲပလီထိတ်ပေါ်တွေပိုင်းထိတက်ပြီးတော့ပလီထဲမှာအစားတို့ဖနက်နဲ့သွားပြီးတော့ဖနက်တွေပါတွေအစားစီးသွားတာဖုံကြီးကြောင့်မှဖနက်စီးလို့များတယ်ဒါပေမဲ့ဖုံကြီးကပလီထဲဝင်တော့ဖနက်စီးပြီးဝင်တယ်အဲ့ဒါကဒီလိုဗျကျွန်တော်ခင်ဗျားကိုတခါတော့ပြောလိုက်အပြက်ပြောလိုက်ဟုတ်တက်တက်လာ
အဲ့ကောင်နေတက်တက်လို့ရိုးရိုးလေးပြောတယ်ဒါပေမဲ့အဲ့ဒီအဲ့ဒါကိုခင်ကျွန်ဗတျော်ားပြသိောတချယ်င်ခတင်าဗျလားားတအိဲု့့လိုလုပ်မတဲ့ဟုတ်ဘူးခင်ဗျားတို့မှမဟုတ်ဘူးအခုဒီနေ့ကျွန်တော်ခံစားနေရတဲ့ကိစ္စကပူတာကိုဘယ်မှာစီတေဖို့ဘုံကြီးကိုလွတ်တယ်မိုင်းဘုံစရာတော့လွတ်တယ်ဒီတိုင်းပြည်ရဲ့တလောက်တကိုးကင်းဖြစ်ဆိုခြင်းဖြစ်နေတာခင်ဗျားတို့တွေမှမဟုတ်ဘအဲ့ာဒါသကြာီသားကိုသူတို့ကအခုသဒူီတို့နေ့ကကျွန်ဘတာော်သမာှာကိုအင်ကျဆက်ဆံပြီးတော့တသက်ကိုအဲ့ဒါလုပ်နေတာတသက်လုပ်တာခင်ဗျားတို့ရှိကိုပလီဘော်ကိုဖက်နှက်စည်းတက်တာတသက်လုပ်တာကောတသက်လုပ်တာအဲ့ဒါကြောင့်မို့လို့ကျွန်တော်ကဆရာဟိုဗါတဲ့ကိုစတားစတုန်းကိုဒီနေ့ကျွန်တော်ပြောတာလေကျွန်တော်ကကိုစတားစတုန်းကိုနည်းနည်းမေးစရာရှိတယ်လို့အာကလည်း a lot of question for you မေမေဆိုတော့ဒါတွေပါတယ်မဆိုတော့ကျွန်တော်ကအဲ့ဒါတွေစကားချီတာလေအဲ့တော့ကျွန်တော်အဲ့လိုခံစားရတော့ကျွန်တော်တို့ကနားလေတာကဗမာမဟာလူမျိုးကြီးတွေကငါတို့ဂျီနိုဆိုက်လုပ်တယ်တိုင်းပြည်မှာဗမာမဟာလူမျိုးကြီးတွေကကိုလိုနီပြုတ်တယ် dominate လုပ်တယ်ဂျီနိုဆိုက်လုပ်တယ် war crime လုပ်တယ် crime against humanity ethnic cleansing အကုန်လုံးသူကရတာတွေအကုန်လုံးကျူးလို့နေဒါပေမဲ့ဒါကိုကြတော့တချို့ဗမာလူနည်းစုကပါပြောလဲဆိုတော့ဒါစစ်တပ်ကလုပ်တာအစိုးရလုပ်တာငါတို့မပါဘူးလို့ပြောတယ်အဲ့တော့ကျွန်တော်အခုဒါအခုစမေးတော့မယ်လေကျွန်တော်ကအခု main question တွေကအများကြီးရှိလာတဲ့ခါကျတော့မေမေမေအဲ့တော့ဟို Costa Stone အနေနဲ့ဒါဟိုတရင်တော့ဟောင်းတယောက်လည်းဖြစ်တယ်လူငယ်ထဲမှာဆိုလို့ရှိရင်ပညာတတ်လူငယ်လည်းဖြစ်တယ်ဆိုတော့ရှေ့မီနောက်မီတော်တော်မီမှာတရင်တော့တယောက်ဆိုတာတော်တော်လူဖြစ်ဖို့မလွယ်ဘူးကျွန်တော်တို့အတွေ့အကြုံရဘယ်မှာပဲဖြစ်ဖြစ်တရင်တော့တယောက်ရဲ့အရေးချင်းဆိုတ Thank ာ you ပပါါဆိုတော့ဂူရုနားလေဆို Thank you ပါကျွန်တော်ကဒီမှာကျွန်တော် college တက်တယ်လေကျွန်တော်ဒီမှာဟုတ်တယ် Chicago မှာကျွန်တော် college နဲ့တက်တယ်ဒါပေမဲ့ကျွန်တော်တို့ဒီလို America နိုင်ငံမျိုးမှာတော့ကျွန်တော်ဆက်မတက်နိုင်တော့ဘူးကျွန်တော်ရဲ့စာဖို့နေရင်းနဲ့နောက်ဆက်တွဲ follow up တွေရှိတယ်ဆိုတော့ကျွန်တော်ကဒီကြောင်းကိုကျွန်တော်ရပ်ထားရတဲ့အခြေအနေကြောင်းမျိုးကြောင့်ဒီလိုအခြေအနေမျိုးမှာ Asian မှာကျွန်တော်တို့ဗမာချင်းချင်းဖြစ်ပြီးတော့ကို Star Stone လို့ဆိုလဲဗမာမိသားစုကပေါက်ပွားလာတဲ့လူတယောက်ဖြစ်ပြီးတော့အဲ့လို journalist ကိုအဲ့လိုတက်လာပြီးတော့ပြီးရင်ကို Star Stone ရဲ့အသက်အရွယ်နဲ့ဖြတ်သန်းနေတဲ့အချိန်မှာတိုင်းပြည်ထဲမှာဆယ်စုနှစ်တခုကြာ၅စုနှစ်တခုကြာမှာဒါတွေဖြစ်နေတယ်ပြဿနာတွေနိုင်ငံရေး issue တွေအများကြီးကြားရတယ်ရုံးကန်ဖြတ်သန်းလာတာလေဆိုတော့အဲ့မှာကို Star Stone ကိုကျွန်တော်ကမေးစရာတွေကဘာတွေရှိလဲဆိုတော့ကို Star Stone ကျွန်တော်အခုတစ်ခုမေးချင်တာကကို Star Stone ရဲ့ဒီသတင်းတောက်ကြောက်ရဲ့အတွေ့အကြုံလဲဆိုရင်ဒီအစ္စလာမ်ဘာသာဝင်နေတဲ့ဒီရိုဟင်ဂျာတွေကို2012ခုနှစ်နောက်ပိုင်းမှာမှာဂျီနိုဆိုက်လုပ်တယ်လို့မြင်လားဒါမှမဟုတ်ဘူးဆိုရင်ဘယ်တော့တွေကဂျီနိုဆိုက်လုပ်တယ်လို့မြင်တယ်ကို Star အ Stone ကလည်းပြောလို့ဲ့ဒါကိုဖြေဖို့ကအဲ့ဒါကိုဖြေဖို့ကယူသားပြောရရင်ကျွန်တော်ကဒီ Ranger genocide အမှုကို research လုပ်ထားတဲ့တိတိကျကျအဲ့ဒီပုံမှာတိတိကျကျအာရုံစိုက်ပြီးတော့အခု ICC court ကိုတင်ပို့ဟာမျိုးလို့အဲဒီလို ICJ ကိုတင်ပို့လို့ research လုပ်တဲ့လူမဟုတ်ဘူးဗျအဲ့တော့အဲ့ဒါကို ICJ ကိုတင်ပို့ research လုပ်တဲ့လူတွေကခင်ဗျားကိုဒိတ်နေအတိအကျမဟုတ်ကျွန်တော်ပြောချင်တာကဒီလိုအဲ့ရနားလေကျွန်တော်ပြောမယ်ဆိုတော့အတိအကျပြောနိုင်တယ်ကျွန်တော်တို့မြန်မာနိုင်ငံရဲ့ဒီစစ်အုပ်စုပေါ့စစ်အုပ်စုဒစ်တာဒီအာဏာရှင်တွေရဲ့ psychology ကိုနားလည်ရလိမ့်မယ်သူတို့ကခင်ဗျားတို့ကိုဖဲချက်လို့ခေါ်တာနိုင်ငံရေးအကျိုးမြတ်အတွက်အချိန်မရွေးထောက်သုံးလို့ရတဲ့ဖဲချက်လို့အခုအချိန်အထိ2023ခုနှစ်အထိကိုတဘောထားတာဒါပြင်းမလို့တဘောထားတာအဲ့တော့တို့လိုအပ်လာချိန်တိုင်းမှာဒီလိုပဲနေဝင်းလက်ထက်ကစပြီးတော့ဒီဟာကိုဖဲချက်တစ်ချက်ဖြစ်နေတို့နိုင်ငံရေးအကျိုးအမြတ်တစ်ခုတစ်စုံတရာလုပ်ဖို့အတွက်နေဝင်းလက်ထက်တွေကစပြီးတော့တုံးလာတယ်ဒါရှင်းရှင်းလေးအဲ့တော့နေဝင်းကဘယ်တော့အာဏာသိမ်းလဲ1962ခုနှစ်ကသိမ်းတယ်အဲ့ခင်ဗျား2012ဆိုတာကဒီဟိုကိစ္စကိုပြောတာမိထီလာကိစ္စကိုပြောနေတာမိထီလာကိစ္စကိုပြောနေတာဆိုတော့ဒေတာတော့ I'm sure the mind is yama matala nawada naba သိမ်းစိမ့်ဟာလားအထီးသုံးတာပဲ NLD လက်ထက်မှာမသုံးသွားဘူးပေါ့ဗျာမသုံးသွားဘူးပေါ့အဲ့တော့ဒါကြောင့်မလို့သိမ်းစိမ့်မှာကျွန်တော်ရက်လိုက်တယ်ကျွန်တော်တော်ကီကိုကျွန်တော်အဲ့မှာရက်လိုက်တယ်ဒါပြောက်သုံးသွားတာအဲ့တော့ခင်ဗျား2012ဆို is too late so ဂျန်ဟိုနောက်ကြနေပြီဒါဆိုသုံးကိစ္စသက်သုံးခဲ့တာဟုတ်ပြီအဲ့ဒါဆိုလို့ရှိရင်ဒီမှာ follow up question ကိုမေးဖို့တစ်ခုထပ်ရှိလာပြီဒါဆိုကို star stone နေနဲ့ဗမာနိုင်ငံသားတယောက်နေနဲ့ပေါ့လက်ရှိဗမာပြည်ထဲမှာ genocide ဖြစ်နေတယ်ဆိုတော့အဲ့ဒါကိုလက်ခံဘလို့မြင်လဲရတာဟုတ်ကျွန်တော်ကတော့ကနေအဲ့ဒီလွန်ခဲ့တဲ့9နှစ်ကကျွန်တော်လွန်ခဲ့တဲ့9နှစ်ကစစ်တွေအပစစ်တွေမျိုးနီတဝိုက်ကအဲ့ဒီခင်ဗျားကတော့ပြောတဲ့မိထီလာကိစ္စ2012ခုနှစ်မှာဖြစ်သွားတဲ့ကိစ္စလူပေါင်း3000ချီပြီးတော့မိထီလာကနေ
ရခိုင်ပြည်နယ်ကိုရောက်လာစစ်တွေဘက်ကိုဒုက္ခသည်စခန်းအနေနဲ့ရောက်လာတာအဲ့တော့ကျွန်တော်အကိစ္စကို၄နှစ်ပြည့်မှာသွားတင်ဆက်တာ2016မှာသွားတင်ဆက်တာသွားတင်ဆက်တော့ကျွန်တော်ကသတင်းတော့ဖြစ်တဲ့အတွက်အဲရခိုင်မှာရောက်နေတဲ့အဲ့ဒီမိဒီလာကနေရောက်နေတဲ့ဗုဒ္ဓဘာသာလို့ခေါ်တဲ့အမ်ဒုက္ခသည်စခန်းနေရှိလို့လဲကျွန်တော်သွားရောက်ပြီးတော့အကုန်လုံးမေးမြန်းတင်ဆက်တယ်ကျွန်တော်မေးလိုက်တဲ့မေးခွန်းကခင်ဗျားတို့လွတ်လပ်သွားခွင့်ရှိလားရှိတယ်ဟုတ်ပြီရန်ကုန်သွားလို့ရရတယ်ဟုတ်ပြီသူတို့အဲ့မှာကျွန်တော်တို့စတိုရီတစ်ပုတ်ရိုက်ခဲ့တယ်အဲ့ဒါဘာလဲဆိုတော့ရခိုင်ဒုက္ခသည်စခန်းမှာရခိုင်မဟုတ် sorry ဗုဒ္ဓဘာသာဗုဒ္ဓဘာသာဒုက္ခအဲ့လိုမိထီလာပြောင်းလာခြင်းပြောင်းလာတဲ့လူကပြောင်းလာပြောင်းရွှေ့ခံရတဲ့ဒုက္ခသည်ချင်းအတူတူဘာလို့အိုးအိမ်ပေါင်း2500ကျော်ပြည့်စည်သွားတယ်အဲ့ဒီ2012ကမိထီလာကိစ္စဟာအိုးအိမ်ပေါင်း2500ကျော်အဲ့ဒါပြည့်စည်ဆုံးဆုံးသွားတယ်အဲလူပေါင်းတထောင်နဲ့ချီပြီးတော့1000ပတ်ဝန်းကျင်ပေါ့အဲသိတယ်နှစ်ဖက်ပေါ့ဘုရားဘာသာဘက်ကမွတ်စလင်ဘက်ကသိတယ်အဲပြီးတော့အဲတိန်းနဲ့ချီပြီးတော့ရခိုင်ပြည်နယ်မှာရှိဒုက္ခသည်စခန်းတွေကိုရောက်သွားတယ်โอเคအဲ့တော့စစ်တွေမျိုးပေါ်မှာတင်လောင်ပိတ်ထားတယ်မွတ်စလင်ဒုက္ခသည်စခန်းရှိတယ်အဲ့ဒါစစ်တွေမျိုးပေါ်မှာအဲ့ဒီဒုက္ခသည်စခန်းတွေကလူကလည်းအပြင်ထွက်လို့မရအောင်အဲ့တော့စစ်တွေမျိုးကနေနည်းနည်းသွားလိုက်ရှင်ကျွန်တော်တို့ကဟိုက်ချက်ငားသွားတာအဲ့တော့တက်ကယ်ပြင်ဂုံကျေးွာဆိုတာရှိတယ်အဲ့ဟိုရင်ရောက်လေကျွန်တော်အဲ့ဒါကမွတ်စလင်နေထားတဲ့ဒီတက်မိဒီလာလူတွေပဲအဲ့ဒီမှာကျတော့အလေတန်းကြောင်းအထက်တန်းကြောင်းရှိအထက်တန်းကြောင်းလေတန်းကြောင်းရှိမှာပေါ့ဘာလို့မိဒီလာကနေပြောင်းရွှေ့လာကြတဲ့လူတွေထဲမှာခေတ်ဆက်ဆက်ကျောင်းဆရာလောက်လာတဲ့ပညာတတ်တွေပါတယ်မွတ်စလင်ကျောင်းဆရာတွေပါတယ်ပိတထေးတွေပါတယ်မိဒီလာမှာသူတို့အိမ်တွေမရှိတော့ဘူးသူတို့အဲ့ဒါကြောင့်သူတို့ကပြန်တည်ထားတာဟာအခြေခံပညာအလေတန်းကျောင်းအထက်တန်းကျောင်းရှိတယ်ဆယ်တန်းဆိုရင်အဲ့ဒီသွားအဲ့ဒီတက်ကပြင်ကုန်းကြီးရောမှာသွားတက်အဲ့တော့အဲ့ဒါကကမ်းတစ်ခုအဲ့ဒါကဒုက္ခတဲ့ရွာပဲပြောရအောင်အဲ့ဒါကနေသက်သွားလိုက်လို့ရှိရင်နေမဲ့တော့ကျွန်တော်မခေါ်တတ်ဘူးဗျဘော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 ပါသလား तू อ่ะအဲ့မှာရောက်တော့ကျွန်တော်ရရတဲ့ခံစားချက်ကိုကျွန်တော်ပြောပြအဲ့ဘာလဲဆိုတော့အဲ့ဒီဒုက္ခရဲ့စကမ်းရဲ့ဘင်းနာမှာပင်လယ်ကြီးပဲရှိတော့ပင်လယ်ကြီးပဲရှိတော့အစုံပြားမှာပင်လယ်ကြီးပဲရှိတော့အဲ့ပင်လယ်ကြီးကိုကျွန်တော်ကရက်ပြီးတော့ကြီးရင်းတယ်အဲ့မှာပါကျွန်တော်တို့အဲ့ဒုက္ခရဲ့စကမ်းထဲမှာဘာရိုက်တာလဲဆိုတော့အဲ့ဒုက္ခရဲ့စကမ်းထဲမှာလူပေါင်း9000ကျော်ရှိတယ်အဲ့ဒါမှာကလေးပေါင်း1000ကျော်ရှိတယ်ကျောင်းနေရွယ်ကလေးပေါင်း1200ကျော်ရှိတယ်ကျွန်တော်သွားတဲ့အချိန်တော့လုံခဲ့တဲ့9နှစ်ကိုပြောနေတာအခုတော့မသိဘူးဆိုတော့အဲဟုတ်ပြီအဲ့တော့1200ကျောင်းနေရွယ်ကလေးအဲ့မှာကလေးတွေကမူလာတန်းကိုတော့အဲ့ဒီဘောဘောပါခေါ်လည်းမသိဘူးနေမမေ့ပါပြောသုံးလုံးများအဲ့ဒါအဲ့ဒီဒုက္ခစကံပြီးွားရင်ဟိုဘက်မှာပင်လေကြီးပဲအဲ့ဒါမွတ်စလင်ဒုက္ခစကံအဲ့မှာတော့တော်တိကိုးကင်းဖြစ်နေတာတိကိုးကင်းဆိုတာအခန်းလေးတွေအရင်ကျင်းတယ်ကလေးတွေကမူလာတိုင်းမှရှိတယ်သူတို့အချင်းချင်းပြန်တင်ရတဲ့မူလာတိုင်းအဲပြီးတော့ UNHCR ရဲ့building တလုံးတွေ့တယ် how no နေပြီအဲပြီးတော့ဖိဖိစီစီ main la system တွေပါလည်းမကောင်းဘူးပြောရရင်ဂျမလူတွေမနေသင့်တဲ့ဂျမကြီးအရာဘလုံးမလူတွေမရှင်သန်သင့်တဲ့နေရာတစ်ခုမှာဒါကျွဲတွေနွားတွေလိုမျိုး sorry เนาะပြောရတာအားနာတယ်ဒါပေမဲ့ကျွန်တော်မြင်ခဲ့တဲ့အမြင်ကအဲ့ဒါပဲလူတွေကိုထားတာမဟုတ်ကျွဲတွေနွားတွေဒိဋ္ဌိဇံတွေကိုထားတယ်လို့မျိုးဘင်းတော့ပင်လေကြီးပဲရှိတော့တယ်အဲ့ဒီကလည်းဘယ်မှထုတ်လို့မရဘူးအဲ့တော့ခင်ဗျားတို့အဲ့ဒီရိုဟင်ဂျာပဲခေါ်ခေါ်ကျွန်တော်ကတော့ဒါတို့ကမြန်မာပြည်မှာပြဿနာကခင်ဗျားတို့လူမျိုးနဲ့ကြောင့်ဖြစ်တာမဟုတ်ဘာသာတရားကိုတို့ကတတ်ကတ်ထားတာအဲ့တော့မွတ်စလင်ဘာသာဝင်အစ္စလာမ်ဘာသာဝင်တွေကိုတို့အဲ့မှာလောင်ပိတ်ထားတယ်လောင်ပိတ်ထားတာပြီးတော့တို့ကစစ်တွေမျိုးပေါ်ကိုဘာခေါ်လဲစေကံပြတာတို့သားပွားမကြီးပဲဘာညာဟိုရကျွန်မကိစ္စဘာညာတခုခုလိုချင်လို့တော့မှသွားချင်ရဲကိုလက်ထိုးရတယ်ကျွန်တော်အဲ့ဒီအချိန်လုံခဲ့တဲ့ခုနှစ်နှစ်ကရောက်ခဲ့တဲ့အချိန်တုန်းကဆိုရင်လဲကိုရဲကိုသူတို့ဘယ်လောက်လက်ထိုးရလဲဆိုတော့အာ2000ဝက်3000လောက်လက်ထိုးရတယ်။ရဲစောင်းရှောင်းနဲ့စစ်တွေမျိုးပေါ်သွားပြီးပြန်သွား။ဒါကခင်ဗျားတို့ဘာသာဝင်တွေကိုထားတဲ့ဒုက္ခတွေတက္ကမကျွန်တော်ကြုံခဲ့ရတဲ့အတွေ့ခဲ့ရတာခင်ဗျားတို့ကျွန်တော်ပို့ထားတဲ့ link မှာသွားကြည့်ပါ။အဲအဲ့တော့ကျွန်တော်အင်္ဂါတွေကိုလည်းသွားကြည့်တယ်။တန်ရှင်းမှုမရှိတဲ့အပြင်တလောက်ကိုမိန်လာဆုတ်တာနှစ်ကြိမ်လာတယ်တဲ့။ကျန်တဲ့စောင်းရှောင်းမှုကတော့ပြောမနေတော့ခင်ဗျားလည်းဒီတိုင်းဟိုဘယ်လိုကောလူလိုထားတာမဟုတ်ဗျာပြောရရှိလေးလူလိုထားတာမဟုတ်အဲ့တော့အဲ့ပင်လေကြီးနားမှာကျွန်တော်မတက်ရပြကျွန်တော်ဘာတွေးရဲဆိုတော့ကျွန်တော်တို့အဲ့တော့ရိုက်နေတဲ့စတိုရီကဒု
ဗုဒ္ဓဘာသာဒုက္ခသည်စကံမိထီလာကနေပြောင်းလာတဲ့လူချင်းအတူတူအဲ့ဒီ2012ပြိပခါကြောင့်ပြောင်းလာပြီးတဲ့လူချင်းအတူတူဗုဒ္ဓဘာသာဒုက္ခသည်စကံမှာဆယ်တန်းအောင်တဲ့ကလေးကတက္ကသိုလ်သွားလို့ရတယ်သွားနေနေသွားနေရသွားနေသွားပေါ့အဲ့ဒီပင်လယ်ဘေးနားမှာရှိတဲ့မွတ်စလင်ဒုက္ခသည်စကံမှာနေပြီးတော့ကြီးပြင်းလာပြီးတော့အဲ့ဒီကတော့ကျွန်တော်ပြောတဲ့တက်ကဲပြင်ဂုံးဆိုတဲ့ခြေရွာကအထက်တန်းကျောင်းမှာသွားပြီးတော့အဲ့ဒီမှာကမွတ်စလင်မသိတဲ့မွတ်စလင်သိတဲ့အဲ့ဒီထက်တန်းကျောင်းမှာသွားတက်ပြီးတော့ဆက်တန်းအောင်တဲ့ကလေးကိုကျွန်တော်ကသွားပြီးရိုက်ကွေးလောက်တာခေပြိုင်ကောက်ကျောင်းအစီအစဉ်ရိုက်ကွေးလောက်တာဆိုတော့အဲ့ဒီနှစ်ခုကိုကျွန်တော်ရှင်းပြတာပြောချင်တာကဒီလူငယ်တယောက်ကဘာလို့ဘူးလဲဘာလို့ဘူးဆက်တန်းအောင်မှာကျွန်တော်ကလူလိုပဲတွေ့ရတယ်ရိုးရိုးလူဟာလူပဲခင်ဗျားပါတာခင်ဗျားမဲမဲဖြူဖြူဝါဝါညိုညိုဘာဘာသာကိုယ်ကိုယ်ကို I don't ကျွန်တော်ဒီမသိခင်ဗျားကိုကျွန်တော်လူတယောက်ဖြစ်ပဲသက်ဆံတာခင်ဗျားကလူကောင်းဆိုရင်ကျွန်တော်လူကောင်းလို့သက်ဆံမယ်လူဆိုးဆိုရင်ကျွန်တော်တုတ်တင်မယ်ခြေမုံမယ်တိုက်ခိုက်အဲလူကောင်းဆိုရင်ကျွန်တော်လူလို့သက်ဆံမယ်ဒါပဲဒါကျွန်တော်ရဲ့မွေးရပါအဖြစ်အဲ့တော့ကျွန်တော်ကအဲ့မှာခံစားတာကဒီကလေးကဒီပင်လယ်ကြီးကိုဖျက်ကူးပြီးတော့မလေးရှားကိုပြင်းပြီးပုတ်ဖိပဲပေါ့နိုင်ငံတကာကခေါ်တာအဲ့ဒီအရိုဂျာတွေလေတွေနဲ့ထွက်ပြေးတာကိုဘုတ်ဖိဘုတ်ခေါ်တာပေါ့နိုင်ငံတကာသတင်းစာမျက်နှာမှာပြင်းပုတ်ဖိဘုတ်သူတို့တွေကနိုင်ငံမဲ့နေတာဒီနိုင်ငံလည်းမခံဘူးသူတို့ကဘယ်သွားသွားတယ်လည်းမရှိဘယ်မှလည်းမခံတော့သူတို့ကဘုတ်တင်နေကူးကြတာကူးတော့ပြေးတော့ဘုတ်မောက်ပြီးတော့လေမောက်ပြီးသေတဲ့လူတွေအများကြီးပဲဒီအဖြစ်ဆိုးတွေကခင်ဗျနဲတောင်ဟုတ်လားခင်ဗျနဲတောင်ဟုတ်လား so အဲ့ဒါအများကြီးဟုတ်ပြီကိုရဲ့ဟုတ်ဆက်ပြောဆက်ပြောဆက်ပြောအခုကျွန်တော်အခုအကိုပြောခဲ့တဲ့စကားတွေအကိုရဲ့အသားတွေ့ကြုံနေပေါ့နော်ဆက်ပြီးတော့လည်းအများကြီးရှိအောင်ပါပါဒါကျွန်တော်ခုနပြောလိုမျိုးမရောက်ဘူးဒီတကားပြင်ပြီးတော့ဟုတ်နော်အဲ့ဆဒါက်ပြောပင်လယ်ကြီးနားမှာရက်ပြီးတော့ကျွန်တော်စဉ်းစားတယ်ဒီမှာမွေးဖွားကြီးမင်းလာတဲ့လူငယ်တွေကကြီးလာရင်စစ်တွေမျိုးပေါ်အောင်သွားလို့မရတဲ့ကောင်တွေကဒီပင်လယ်ကြီးကိုဖျက်ပြီးတော့ပြေးရင်ပြေးမပြေးရင်ခံချနှစ်လားမရှိအဲ့ဒီအချိန်မှာဆေဆိုးရမီဒီယာတွေမှာအာစာတို့ဘာတို့မပေါ်သေးအာစာဘာညာကိစ္စတော့မလာသေးဘူးအဝေးလူသေးအဲ့ကလေးကကျွန်တော်အရေးစံစရာလူငယ်တယောက်ကဒီတဲ့ကနေခင်ဗျာလူပြိုဖြစ်လာခင်ဗျာလည်းလူပြိုဖြစ်လာတယ်လို့ကိုယ့်ကိုယ်ကိုခံစားကြည့်အဲ့ဒီဒုက္ခတွေစကားနဲ့မှာခင်ဗျာအရွယ်ရောက်ဆယ်အောင်နေထားပါလားခင်ဗျာဘာဆက်လို့ပြေးမလားဒီဘုတ်ဖိဘဲဘဝကိုခံယူမလားလှေနဲ့ပြေးမလားမပြေးဘဲနဲ့ခံချမလားတော်လန်ရေးလုံးမလားကျွန်တော်ပြောချင်တာတော်လန်မလားပြေးမလားနှစ်လမ်းမရှိအဲ့တော့ရတယ်ကျွန်တော်စမ်းစားအဲ့ဒါခင်ဗျာမေးခွန်းကိုကျွန်တော်ဖြေလိုက်တာအဲ့ဒါ so အဲ့ဒါဆိုရင်ဒါအခုကျွန်တော်ခုနပြောသလိုပေါ့မိထီလာတို့ရခိုင်ပြည်နယ်တို့ကိုကျွန်တော်ကတော့ဒီနှစ်ခုသုံးခုကိုတော့ကျွန်တော်ပြောချင်တာပေါ့ကျွန်တော်ပြောချင်တာကိုတိုင်းပြည်တစ်ခုလုံးခုနပြည်နယ်တိုင်း14ခုလုံးခြုံပြီးပြောချင်တာပေါ့ so အဲ့ဒီကဲမှာဒီမွတ်စလင်တွေဖြစ်ဖြစ်နေတဲ့အရာတွေကိုလှုပ်ချင်ခံနေရတဲ့အရာတွေကိုအခုနိုင်ငံသားတယောက်အနေနဲ့လို site ကျူးလွန်နေရတယ်လို့မြင်သလားအခုအနေနဲ့အဲ့ဒီကိစ္စကိုကျွန်တော် ICJ မှာသွားပြီးတင်ဆက်ခဲ့ပြီ ICJ မှာတရားစွဲခံရတာကျွန်တော်ဆိုင်နေတရားစွဲခံရတာကျွန်တော်ပြောစရာမလိုဘူး Star Zone ပြောလို့အဲ့ဒါဘာမှမဖြစ်ဘူး Star Zone ရဲ့အမည် Yes Yes ကျွန်တော်ပြောစရာမရောက်သေးဘူးအဲ့ဒါပေါ်တင်ကြီးပဲပေါ်တင်ကြီးပဲပေါ်တင်ကြီးပဲအဲ့ဒါ ICJ တောင်ရောက်နေပြီ ICJ ကခင်ဗျားကလည်းမြို့နယ်တရားရုံးမဟုတ်ဘူးလေရန်ကုန်ကမြို့နယ်ကျောက်တရားမြို့နယ်တရားရုံးမဟုတ်ဘူးရန်ကုန်ရဲ့အခါတွေပေါ်ဆောင်ကောင်းဘူဂျာလီတွေလက်စားနေတဲ့တရားသူကြီးထိုင်နေတဲ့တရားရုံးမဟုတ်ဘူး fucking ICJ International Criminal Court of Justice the Hague မှာရှိတဲ့နယ်သားလားမှာအဲ့ကိုအလကားရောက်မလာဘူးခင်ဗျားလည်း evidence တွေကမရှိဘဲနဲ့ခင်ဗျားအဲ့တရားစွဲမှုကဖြစ်မလာဘူးဟုတ်လဲမလားအဲ့တော့အဲ့မှာတွေကကျွန်တော်ကဒါကျွန်တော်သတင်းတော့ပတ်သက်ကမပြောအောင်လေဟုတ်ပြီသတင်းတော့ပတ်သက်ကခင်ဗျားကျွန်တော်ကမအဲ့ပြတောော့့ကျွန်တော်ပြောချင်တာကဒီလိုနေအကို citizen တယောက်နေတယ် yes စဉ်တယောက်နေနဲ့ကျွန်တော်ပြောမယ် Hello မြန်မာစေအုပ်စုဟာ Rohingya ဘုံမာရင်လူမျိုးတုံးတက်ဖြတ်မှုကျူးလွန်တာမဟုတ်ဘူးကျွန်တော်ပြောစကားကုန်ပြီ Rohingya လူမျိုးပုံမှာပဲတက်ဖြတ်မှုကျူးလွန်တာမဟုတ်ကရင်တွေကိုတတ်လာနှစ်ပေါင်း85နှစ်ကျော်ခဲ့ပြီကချင်းတွေလဲထုံးလဲကောင်းမယ်တိုင်းသားမန္တမယားကိုလူမျိုးတုံးတက်ဖြတ်လာကျွန်တော်စကားကုန်ပြီ Okay, so ဒါဆိုရင်ကျွန်တော်ဒါ next question သွားတော့မယ်နော်โอเค so ဒါဆိုရင်ဒီနေရာမှာကျွန်တော်တို့ဗမာပြည်ထဲမှာပေါ့နော်ဗမာပြည်သူခုနကကျွန်တော်ကို Starstone ကိုပြောသလိုလေဟို citizen တယောက်
ောက်နေတယ်ပေါ့ကျွန်တော် citizen တယောက်ရဲ့အမြင်ကိုကျွန်တော်မေးတာအဲ့တော့ကျွန်တော်တို့အကိုရိုးပုံစံမျိုးတွေပဲ citizen တွေကဒီ citizen တွေပဲဘာမစ် citizen တွေပဲပေါ့နော်သူတို့တွေနဲ့ဒီ NUG အပါဝင်ဘာဖြစ်လို့ဒီဗမာနိုင်ငံမှာ genocide လုပ်နေတယ်ဆိုတဲ့ကိစ္စကိုသူတို့ကဘာဖြစ်လို့လက်မခံတာလဲဘာဒီကြောင့်အခုဘလို့မြင်လဲအဲ့ဒါကိုနိုင်ငံသားတယောက်အနေနဲ့ပဲပြောပါဘလို့မြင်လဲကိုအဲ့ဒါဆိုရင်ကျွန်တော်ဖြေပြမလို့ဘူးအဲ့ဒါဘာဖြစ်လဲဆိုတော့ကျွန်တော်ကဒီလျောင်မလို့အောင်တင်ဆက်ခဲ့ပြီ ICJ မှာကျွန်တော် So this is my life this is no bro this is my life show ဒီကျွန်တော်ဖြေတော့မယ် Yeah not how Yeah Okay ICJ မှာကျွန်တော်ဘာတင်ဆက်ခဲ့လဲဆိုတော့ video fan တွေကဖတ်ရလို့လည်းမရ online မှာ YouTube ပေါ်မှာခုယနေ့အချိန်ဒီ DVB ရဲ့ YouTube စာမျက်နှာမှာရှိနေတယ်တွားကြည့်အဲ့မှာဘသူတွေလာထောက်ခံနေတာဟေ့လူခင်ဗျာလေဒေါ်စန်းစုကြည်ကိုယ်တိုင်တက်လာခင်ဗျာအဲ့တော့ NG လောက်ထည့်ပြောနေလားဒေါ်အောင်စန်းစုကြည်ကိုယ်တိုင်ဘဝနှစ်သက်အသာချပြီးတော့စေစိုးရလုတ်တဲ့ဒီ genocide ဆိုတဲ့ကိစ္စကြီးကိုဒီကျွန်တော်ပြောပြစကားကုန်နေပြီတော့ကတော့အဖြစ်မှာပြောပါပါပြီခင်ဗျာကျွန်တော်အထုတ်တာမဟုတ်ဘူးအထုတ်လေးတစ်ခုတက်မယ်ကျွန်တော်အထုတ်လေးတစ်ခုတက်မယ်ကျွန်တော်အထုတ်လေးတစ်ခုတက်မယ်အခုနားကျွန်တော်ပြောရတော့လေသူတို့ကအရင်တော့ကတော့ဒေါ်စန်းစုကြည်အစိုးရ NLD အစိုးရဖြစ်လို့ပေါ့ဆိုတော့အရင်တော့ NLD ဆိုတော့အခုသူတို့ကိုကျွန်တော်ကဘာဘလို့ဘာဖြစ်လို့ကျွန်တော်ဒီမေးခွန်းဒီချိန်မှာပြန်မေးလဲဆိုတော့ number 1 issue က this is my life show so I know it was အခု live show မှာအများကြီးပြောခဲ့တယ်ကျွန်တော်လည်းနားထောင်တယ် okay ဟုတ်ပြီ let's see let's see အမှတ်အခုရှိတယ်အမှတ်အခုရှိသေးတယ်အခုရှိသေးတယ်ဆိုတော့သူတို့ကဒေါ်စန်းစုကြည်အစိုးရဖြစ်လို့ NLD အစိုးရဖြစ်လို့သူကဒါကြီးလို့ site ဆိုတာကိုငင်းပက်ခဲ့တာဒါပေမဲ့အခုသူတို့ဘာပြောလဲဆိုတော့သူကတော်လန်ရေးလုံးနေပြီလို့ပြောတယ်ဆိုတော့သူကတော်လန်တော်လည်းရုံနေပြီဆိုတော့တော်လည်းရုံနေတဲ့အုပ်စုကသူတို့ရဲ့ target က main target ကဘာလဲဆိုတော့ federal သွားမှလားဆိုတော့မမေရေးရလဲကျွန်တော်တို့မမြင်ဘူး federal နီးလန်းနေကိုသွားနေတာတော့မမြင်ဘူးเนาะအဲ့လိုမျိုးအဲ့တော့သူတို့တော်လည်းရုံနေတဲ့မမေရေးရဟိုစစ်တိုက်ပြီးတော့လဲသွားနေတဲ့ပုံစံလေးလဲကျွန်တော်ကမမြင်ဘူးသူတို့တွေကပြောတဲ့ဇာတ်ကားဒီမှာတစ်ခုပဲကျွန်တော်တွေ့တာကစစ်အာဏာကြဆုံရေးစစ်တပ်ကြဆုံရေးပေါ့ဆိုတော့စစ်တပ်ကြဆုံရေးကအကူတို့ကျွန်တော်တို့လက်နက်ထက်ကဘာလက်နက်ကဘယ်ဟာကိုကောင်းမယ်ထင်တယ်ဒါလူတိုင်းကိုမေးလို့ရတယ်ကဘာကြီးရဲ့အင်အားကဆိုရင်အမြင်အတားလေးဖြိုချလို့ရတယ်ဆိုတော့ ICC ICJ ထက်မြင်တာဘာမှမရှိဘူးအဲ့တော့ဒီစစ်တပ်ကိုတော်လှန်နေတဲ့လူတွေကဘာဖြစ်လို့ယနေ့အချိန်ထိဒီ genocide ဆိုတာကိုလက်မခံနေတာလဲကျွန်တော်ပြောချင်တာအဲ့ဒါအားချောက်လို့ထင် Yes Yes ကျွန်တော်အဖြေမှာကျွန်တော်ကပြောရချင်မှာအဲ့ဒါပဲကျွန်တော်တင်ဆက်တာကိုခင်ဗျားကိုပြောပြနေရမှာမဟုတ်ဘူး Yeah အဲ့မှာတွေကပါပြီးသားပေါ်တင်ကြီးလေတော်စန်းသူကြီးကိုယ်တိုင်ကဘာကိုတက်ပြီးတော့လိန်ခဲ့တာကဘာကျော်လိန်တာကဘာကျော်လိန်တာကဘာကျော်လိန်တယ်ကဘာကျော်လိန်လေခဏကျွန်တော်စကားကျွန်တော်မေကုန်းအဖြေကိုခင်ဗျားပြီးမှနောက်မေကုန်းတစ်ခုပြောတော့ဗျာအဲ့တော့ကဘာကျော်လိန်တာကဘာကျော်လိန်တာဖြစ်တယ်အဲ့တော့အဲ့မှာတည်းကဒါပေါ်တင်အဲ့တော့အဲ့ဒီ ICJ ရှိမှသနလာပြတဲ့တုံးစုရှိတယ်အဲ့ဒါကကရင်တိုင်းသားတွေရခိုင်တိုင်းသားတွေကချင်းနေအလောင်းပေါင်းပါခင်ဗျတိုင်းသားပေါင်းကိုစေစိုးရရခင်းဆက်ဆက်တပြက်ချင်းကိုခံခဲ့ရတယ်မရိကြီးကြီးကိုခံခဲ့ရတယ်တိုင်းသားအလောင်းပေါင်းစုံရဲ့အလန်နေပါတယ်တိုင်းသားအလန်နေပါတိုင်းသားအလန်နေပါသူတို့တောင်းဆိုတာ justic we stand with justic okay တရားမျှတမှုနဲ့လာပြီးတော့ stand လုပ်တာပါခေါ်လဲယက်ဒီလာဗမာတွေမြန်မာနိုင်ငံ Facebook မှာပြောတဲ့စကားနဲ့ပြောရရင်တော့ပါလဲဆိုတော့ဝင်းရံတရားမျှတမှုနဲ့လာဝင်းရံတဲ့လူငယ်တွေကခင်ဗျားတို့ Ranger တွေလည်းပါတယ်လို့တိုင်းရင်းသားပေါင်းစုံပါတယ်အဲဒီဘက်မှာတအုပ်စုရှိအဲ့ဒါကတော့ယနေ့ဘယ်လိုဆက်နေပါဒီလည်းပါတယ်ယနေ့ NUG အစိုးရရဲ့အားကိုးရတဲ့ပုံကူတွေလည်းပါတယ် We stand with Dr. Aung San Suu Kyi Aung San Suu Kyi ဆိုပြီးတော့သူတို့ We stand with ခဲ့တာအဲ့ဒီအချိန်မှာကျွန်တော် live မေးတဲ့မေးခွန်းကတခုတည်းပဲခင်ဗျားတို့ဘာလာလောက်တာလဲဒီရှိမှာသူတို့အားလုံးဖြေတာမမေ့ကိုယုံကြည်လို့အမေ့ကိုယုံကြည်လို့ကျွန်တော်မေခွန်းကအဲ့ဒါကိုပြောတော့မို့ခင်ဗျားတို့ဒေါ်စန်းသူကြီးယုံလားလို့မေးတာမဟုတ်ဘူးခင်ဗျားတို့ဘာလာလို့ခင်ဗျာသူတို့ဖြေတာအမေ့ကိုယုံကြည်လို့အမေ့ကိုချစ်လို့အမေ့ကိုလေးစားလို့အမေ့ကိုအာ you fucking name it အဲ့လိုမျိုးဖြေတာ no ကျွန်တော်မေးတဲ့မေခွန်းကိုသူတို့တကောင်းမှမဖြေဘူးအဲ့လူတွေဟာယနေ့ထိမချက်သေးဘူးအဲ့လူတွေဟာယနေ့ထိနောင်တတရားမရသေးဘူးအဲ့ဒီ celebrity တွေကယနေ့ထိသူတို့ celebrity တွေကမြန်မာပြည် celebrity တွေဘာပြောလဲလားခဏခဏပြောရစကားရှိပြည်သူတွေကသူတို့ရဲ့ဓမင်းရှင်နဲ့အေး public figure ပြည်သူတွေကိုသူတို့ဓမင်းရှင်လို့ပြောရင် public figure ဖြစ်တဲ့သူကသူတို့မှာတောင်းမှန်မတောင်းရှိကျွန်တော်မသိလို့တွားပြီးတော့ we stand with ခဲ့တာပါဆိုပြီးတော့
တောင်းမှန်မတောင်းရင်က public figure ရဲ့ celebrity ရဲ့တောင်းတောင်းကျွန်တော်မေးခွန်းကိုသူတို့ဖြေတာဟာကျွန်တော်မေးတာသမင်းစားပြီလားမေးတာသူတို့ဖြေတာနေကောင်းတယ်လို့ဖြေတာအဲ့ဒါဆလာအဲ့ဒါအဲ့တော့ခင်ဗျားမေးခွန်းကိုကျွန်တော်ဖြေရရင်ဘာဖြစ်လို့ခင်ဗျားမေးတာဘာဖြစ်လို့အခုချိန်ထိကိုဒီအရကြီးကိုဝင်မခံနိုင်တာလဲဆိုအဲ့ဒါဗမာစောက်ကျင်အဲ့ဒါကဗမာစောက်ကျင်ခင်ဗျားသတင်းထဏာမဟုတ်လို့ကျွန်တော်ကဒီစကားပြောတာဒါ Facebook က live ဒါပေါ့ခင်ဗျားသတင်းထဏာမဟုတ်လို့ကျွန်တော်ကွန်တက်မထားဘူးဒါပေါ့ကျွန်တော်နှစ်ယောက်အစ်ကိုရှိတာ yes yes ပြီးဆိုင်ဖုတ်တယ်ရှင်းရှင်းလေးပဲအဲ့ဒါဗမာစောက်ကျင်ကျွန်တော်ဗမာတော့ 100% အဲ့ဒါဗမာစောက်ကျင်အဲ့တော့ခင်ဗျားအမေကိုကျွန်တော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 ်ဖြစ်ရင်အဲ့ဒါဗမာစောက်ကျင်မှားတယ်ပြင်ပိတ်ညင်းတာဗမာစောက်ကျင်မှားတာမှားတာကိုဝန်ခံရမှာလောက်ကြောက်တာဗမာဟုတ်ကဲ့ဆိုတော့ဟုတ်ပြီအဲ့ဒါဆိုလို့ရှိရင်ဒါဆိုနောက်နောက်တစ်ခု question ထပ်သွားလိုက်မယ်နော်အဲ့ဆိုရင်ဆိုတော့ဒါဆိုရင်အခုတိုင်းပြည်မှာဒီဗမာမဟာလူမျိုးကြီးဝါရကိုကျင့်သုံးတယ်ဆိုတော့ပုံမှာရောအခုအနေနဲ့အဲ့ဒီအပေါ်မှာဘယ်လိုမြင်လဲအဲ့ဒါကိုအခုပဲမိုင်းမုန်းစရာတော့အဝါရောင်သိနေခရစ်ယာန်တွေပဲရှိတယ်ပူတာကိုသွားပြီးတော့ဘုရားတေဖို့လုပ်ပါတယ်ဒီမှာဘလို့မြင်လဲဆိုကျွန်တော်မြင်စရာမလိုတော့တနိုင်ငံလုံးမျက်စိရှိရင်မြင်တော့တနိုင်ငံလုံးမျက်စိရှိရင်မြင်တော့ကျွန်တော်ဘာလို့မြင်လဲပြောပြရမရှိဘူးဘာလို့ကျွန်တော်ရဲ့သတင်းတော်ရဲ့မျက်စိကအဲ့ဒါပြည်သူမျက်စိသတင်းတော်ရဲ့ပါဇက်ကပြည်သူပါဇက်ပဲသတင်းတော်ရဲ့နားကပြည်သူနားအဲ့တော့ခမရမေးကွန်းကတခါလဲကျွန်တော်ဖြေရကြရှင်းရှင်းလေးအဲ့ဒီမှာမိုင်းမောင်းစရာတော့ခရစ်ယာန်တွေရှိတယ်ဘူတာကိုသွားပြီးတော့ဇေဒီတယ်ဘူးလုပ်တယ်အလားအဲ့ဒါပဲဆိုအဲ့ဒီမှာအဲ့ဒီမှာပြည်သူတွေကအမြင်ရှိတယ်ပြည်သူတွေကအမြင်ကဘာပြောလဲဆိုတော့ပြည်သူတွေကအမြင်ကလည်းထူးဆန်းတယ်ပြည်သူကမမြင်ဘူးပြည်သူကအမြင်ရှိတယ်လို့မပြောနဲ့ခင်ဗျားမေးကမှားတယ်အခုပြည်သူတွေမကြည့်တာဟုတ်ပြည်သူတွေကကျွန်တော်မမြင်ဘူးပြည်သူတွေကဘောပြည်သူတွေကကျွန်တော်တို့အခုကနားမလည်ဘူးမသိဘူးလို့ပြောနေတာပြဿနာပြည်သူတွေကကျွန်တော်တို့ဘာပြောလဲဆိုတော့အန်ယူဂျီကိုဝေဖန်တဲ့ PDF ဆိုရင်လည်းဒါ PDF ကတူဟိုအန်ယူဂျီဝေအဲ့တန်ကြတမဆူလေဒါရီကဟိုဂျေးကောင်းနေတယ်စားတုံးဘလောက်ဆဲခံနေရလဲခင်ဗျားသွားကြည့်လေစားတုံးကိုဘလောက်ဆဲခြင်းတက်ခြင်းဆဲနေတက်ခြင်းနေလဲဆိုတော့ခင်ဗျားသွားကြည့်လေအစောနောက်တစ်ခုနောက်ခုပြောသလိုမျိုးဟိုမိုင်းမိုးဆရာတော့ဟိုဘာဇေဒီသွားတဲ့လေပြဿနာကိုဟိုတချို့ဗုဒ္ဓဘာသာဝင်တွေကပြောလို့ဆိုတော့ဖះတဲ့တာပဲဟာတဲ့ဟိုဗုဒ္ဓဘာသာရှိမှတဲ့ရမှာလားတဲ့ဗုဒ္ဓဘာသာမရှိလဲဟိုတဲ့ရမှာတဲ့တာဘာလို့ခင်ဗျားဖြစ်နေပေါ့ဖះပြောမယ်အဲ့ဒါကဗုဒ္ဓဘာသာမဟုတ်ဘူးဗျာခမားကူပြောနေတဲ့လူတွေကအဲ့ဒါဗုဒ္ဓဘာသာမဟုတ်ဘူးဗုဒ္ဓဘာသာလည်းမဟုတ်ဘူးဗုဒ္ဓဝါဒလမ်းစဉ်ကျင့်စဉ် way of life အဲ့တော့ဘုဒ္ဓဘာသာဒီလူတွေကဂေါတမပြောတော့တယ်ဂေါတမတယောက်တည်းကျင့်သွားတာနော်တယောက်တည်းကျင့်သွားတယ်တယောက်တည်းကျင့်ပြီးတော့တယောက်တည်းရသွားတယ် way of life ဘဝနေနေကျင့်စဉ်ဘာသာတရားမဟုတ်ဘူးအဲ့တော့ထိုင်းနိုင်ငံနဲ့ရှင်းပြမယ်ကျွန်တော်ထိုင်းမှာ7နှစ်ကျော်7နှစ်နေခဲ့တာရှင်းပြမယ်အဲ့ဒါဘာလဲဆိုတော့ထိုင်းမှာတောင်ကုန်းတွေ့တိုင်းဇေဒီမရှိဘူးထိုင်းမှာဇေဒီဒီအဘယ်ဒီအဖြစ်တယ်ဆိုတာဇေဒီအသစ်တယ်ဆိုတာကျွန်တော်တော်တော်တွေ့ရမတွေ့ဘူးထိုင်းမှာဇေဒီအသစ်တယ်ဟာမတွေ့ဘူးဇေဒီရှိပြီးသားဇေဒီကိုပဲသူတို့ temple တွေကတရှိအောင်ရှိရရှိရတဲ့တယ်လာကြတဲ့ temple ဒီမှာပဲစက်နေတာဇေဒီအစ်စ်တဲစရာမလိုဘူးဇေဒီအစ်စ်တဲစရာမလိုဘူးမှတ်တာဇေဒီတွေချရှင်ပလီတွေဟာမင်းအွန်လိုင်းဒုံးကြီးနဲ့ပြည့်ရင်မြတ်ဦးကဖရားတွေဘာဖြစ်ကုန်လဲချင်းပြည်နေရာချရှင်ဘာဖြစ်ကုန်လဲခမည်းတော်ပလီတွေကခင်းစသက်ဖြည့်စည်းခံမိရှုခံရတာပဲခမည်းပထမတော့မေးခဲ့မေးခွန်းပြပြော2012ကျမှမဟုတ်ဘူးလေမဟုတ်ဘူးလေဘုရားမခင်ဗျားတို့ဗမာပြည်မှာဘာသာရေးအထီးကုန်ဖန်တီးတယ်ဆိုရင်ခင်ဗျားကလည်းမွတ်စလင်ဘာသာဝင်တွေနဲ့အရင်ဖန်တီးတာပဲအရင်ဆုံးဒါအလွယ်ဆုံးဖဲချက်ပဲအလွယ်ဆုံးဖဲချက်ပဲဒါသေဟုတ်သူကဘာသာရေးအထီးကုန်ဖန်တီးခရစ်စတန်နေနဲ့တို့ဘာလို့ဖန်တီးတာဟာတမိုင်းမှာရှိခဲ့တယ်ဒါပေမဲ့နဲတယ်ရှိတယ်နဲတယ်ဒါပေမဲ့အဲ့ဒီဗမာလူမျိုးဟာသတ္တနာကသူကဒါကခင်မမေတဲ့အပြဿနာပါဗမာလူမျိုးရဲ့စိတ်အတွေးခေါ်ကခင်မမင်းသူတို့ကအသားအရောင်ကြည့်ပြီးတော့ခွဲခြားတယ်ဒါဟာ discrimination မယ်အသားအရောင်ကိုကြည့်ပြီး
တော့ခမည်းရတယ်ကျွန်တော်တချို့စကားလုံးတွေတော့ထိန်းရတယ်ဆရာတချို့စကားလုံးတွေတော့ထိန်းရကျွန်တော်ရှိုးလို့ကျွန်တော်ဖုတ်မှာခမည်းရှိုးဖြစ်လို့ကျွန်တော်ထိန်းရတာโอเคသူကဗမာတိုင်းသားရဲ့ mentality အခုကဗမာတိုင်းသားလားဆိုရင်ဗမာတိုင်းသားတွေမကြဘူးအဲ့ဒါဆိုရင်ကရင်ပြည်နယ်ထဲမှာ freedom to speak ကရင်ပြည်နယ်ထဲမှာကလားမရင်ဝင်ရဆိုပြီးတော့စိုင်းဘုတ်ချိန်ထားတဲ့ကျေးရွာတွေရှိတယ်ခင်ဗျားသိလားကရင်ပြည်နယ်ဟာဘာကိုဝယ်ဟုတ်တယ်ဗုဒ္ဓဘာသာကရင်နေရှိတယ်လေအေးကရင်ပြည်နယ်ထဲမှာအဲ့ဗုဒ္ဓဘာသာကိုဝယ်တဲ့ကျေးရွာတွေမှာကလားမရှိတဲ့ဈေးတွေတော့မဝင်ရဘူးပြီးရောဗျာကြားလို့ညအိမ်ညနေမပြောနဲ့ဈေးတွေတော့မဝင်ရအောင်အဲ့ဒါဘာမန်တယ်လတီလဲဆိုတော့လူ civilized မဖြစ်တော့ဘူးလူရင်ကျင်းမဖြစ်သေးတာ civilized ဖြစ်တဲ့ရင်ကျင်းမှုအဲ civilized ကဘယ်လိုပြောလဲမြန်မာလို့ civilized မဖို့ဖြူမတူတက်စီတာအစင်တန်းနေပါတာလူရင်ကျင်းမှုအစင်တန်းနေပါတဲ့အတိုင်းပြည်ဖြစ်တယ်မြန်ပြည်တော်မစုရုပ်သေးသမရမြန်မာနိုင်ငံဟာလူအစင်တန်းနေပါတဲ့လူရင်ကျင်းမှုနေပါတဲ့အတိုင်းပြည်ဖြစ်တယ်အဲ့ဒီအတိုင်းပြည်ထဲမှာမိတင်းနေထိုင်ကြတဲ့ဘာသာဝင်နေထဲမှာပြန်ပြီးသုံးသက်ရင်အဲ့ဒီဗုဒ္ဓဘာသာဝင်ဆိုတဲ့ကတုံးနေဂျင်းထည့်ထားတဲ့ဗုဒ္ဓဘာသာဝင်ဟာ conservative အဖြစ်ဆုံး conservative ဆိုပါလေရှင်းရိုးဆွဲဝါဒီအဖြစ်ဆုံး civilized ရင်ကျင်းမှုနေပါမှုအများစုပြောတာဗုဒ္ဓဂေါတမဗုဒ္ဓပြသွားတဲ့လမ်းစဉ်တွေကိုသိတဲ့လူတွေကဘယ်တော့မှအသားရောင်မခွဲကြဘူးဘယ်တော့မှသူများပလီကိုမီးမရှို့ဘူးဘယ်တော့မှဘာသာတရားကိုခွဲခြားဆက်ဆံနေမပြူဘာဖြစ်လို့လဲဆိုတော့ဂေါတမကိုယ်တိုင်ကယောက်ျားမိန်းမတော်မခွဲဘူးယောဂီဆိုတာရှိတယ်သူခင်မှာကတည်းကယောက်ျားမိန်းမမခွဲဘဲနဲ့သူဟာသူ့ရဲ့တရားဓမ္မကိုရုပ်လက်ရက်ရုပ်လက်အမျက်မယွေးလို့ခေါ်တယ်အဲ့ဒါက discrimination မရှိဘူးဗျာလောလောပြောရင် discrimination မရှိဘူးပြီးတော့ဗုဒ္ဓကဂေါတမကဂေါတမနော်ဗုဒ္ဓမဟုတ်ဘူးဂေါတမဂေါတမကဂေါတမကဘာလဲဆိုတော့သူကဟိုဟာဗျာ democrat ဗျာ democrat ငါပြောရင်လည်းမယုံနဲ့တဲ့သူပြောတဲ့စကားယူတယ်ငါပြောရင်လည်းမယုံနဲ့မင်းတို့ဘာသာမင်းတို့စဉ်းစားဆုံးပြပြီးမှယုံပြောရင်ဒီလူဟာဂေါတမဟာဗုဒ္ဓဟာ democrat discrimination မရှိဘူးအဲ့တော့ဂေါတမရဲ့လမ်းစဉ်ကိုနားလည်တဲ့ဘုန်းကြီးပဲဖြစ်ဖြစ်လူပုဂ္ဂိုလ်ပဲဖြစ်ဖြစ်ယောက်ျားပဲဖြစ်ဖြစ်မိန်းမပဲဖြစ်ဖြစ်အသားမဲတာဝါတာဝါတာဖြူတာပဲဖြစ်ဖြစ် you name it fucking လူသားတယောက်ပဲလူသားတယောက်ဆိုရင်လူများအိမ်ကိုမိမရှို့ဘူးလူမတတ်ဘူးဒါပြောနေတာကဘယ်ဘာသာတရားမဆိုဘယ်ခမားတို့ရဲ့မိုဟာမက်ပြောရတဲ့ဟာတွေပဲဖြစ်ဖြစ်အလာရဲ့လမ်းညွှန်မှုပဲဖြစ်ဖြစ်ခိုးပါသတ်ပါလိမ္မာညာပါမောဂါကြီးဘူဇာကြီးလောက်ပါဆတ်တော်ရေးလောက်ပါလို့ဘယ်ဖယားမှမပြောဘူးဘယ်အလာလည်းမပြောဘူး God လည်းမပြောဘူးဖယားသခင်လည်းမပြောဘူး God မှမပြောဘူးဘယ်သူမှမပြောဘူးလုံနေတာကအဲ့ဒါဆိုခင်ဗျာခွဲမြင်ရတယ်ဘာလဲဆိုတော့ယနေ့မြန်မာနိုင်ငံမှာလုံနေတာဘာသာရေးဆိုတာနိုင်ငံရေးတို့လူမှုရေးတို့စီးပွားရေးတို့တာရေးနာရေးတို့အဖြစ်ရေးတို့ ਨੇ အတူတူပဲအဲ့ဒါဘာသာရေးဘာသာရေးလားအဲ့ဒါကဂေါတမပြသွားတဲ့လမ်းစဉ်တွေကိုလိုက်နာကျင့်သုံးကြင့်ကြံနေထိုင်တဲ့ way of life ဂေါတမပြသွားတဲ့ဗုဒ္ဓပြသွားတဲ့ way of life ကိုကြင့်ကြံနေထိုင်တာမဟုတ်ဘူးအဲ့ဒါကနိုင်ငံရေးလုပ်တယ်လို့ပဲစီးပွားရေးလုပ်တယ်လို့ပဲအခြေရေးလုပ်တယ်လို့ပဲ promotion တွေလည်းပါအကုန်ပါတယ်အရေးလုပ်တာကိုဘာသာရဲ့အရေးဗုဒ္ဓဘာသာရဲ့အရေးကိုလုပ်တာဂေါတမပြသွားတဲ့ way of life ကိုသွားတာမဟုတ်ဘူးအဲ့ဒါကိုခင်ဗျားခွဲမြင်ရတယ်။ဆိုတော့အဲ့ဒီမှာအဲ့တော့ခင်ဗျားပြောတဲ့စကားကိုပြောရရင်အခုလုံနေကြတာတွေကဘာသာရေးကိုလုံနေတာ။သူတို့ဂေါတမပြသွားတဲ့ way of life ကျင့်စဉ်တွေစိတ်ထားတွေတရားတွေကိုနားမလည်အဲ့တော့အဲ့ဒါကခင်ဗျားကတော့ခေါ်လိုက်တဲ့ဗုဒ္ဓဘာသာဆိုတာအဲ့ဒါမီယိုဖလာဗုဒ္ဓဘာသာဘာသာတရားကိုမသိတဲ့လူတွေဘာသာတရားရဲ့အနှစ်သာရကိုမသိဘူးအဲဘာသာပြောကြတာဘာသာတရားရဲ့အနှစ်သာရတော့ပြောမပြဗုဒ္ဓကလမ်းစဉ်ကိုပြောပြတာအဲ့ဒီဂေါတမဗုဒ္ဓပြောသွားတဲ့လမ်းစဉ်ကိုမသိတာလိုက်လည်းမလိုက်ဘူးစိတ်လည်းမဝင်စားဘူးကြားလည်းမကြားဘူးစိတ်လည်းမဝင်စားဘူးဗျာရှင်းရှင်းလေးသူတို့လုပ်နေတာကဗုဒ္ဓဘာသာအရေးလုံးလားအဲ့ဒါကြောင့်မလို့အခုမိုင်းမုန်းဆရာတော်ကခရစ်ယာန်တွေပဲရှိတယ်ပူတာကိုသွားပြီးတော့ဘုရားတဲ့ကိုလောက်တာတေသဆိုတဲ့ငနေကတိုင်းပြည်ကို
တိပင်ပတ်ခုတ်လာပြီးတော့တဘာဝပောင်းဝင်ထင်းထင်းရေးစုရထားတယ်တိသိင်လက်ထက်မှာရထားတယ်နည်းနည်းကတထေးတယ်ဗျာဟယ်လီကော်ပတာနဲ့ပုံနေတာပေါ့ဇီယာဒန်းကိုဖျက်ဆီးဖို့သွားတယ်ဆိုတော့အဲ့ကောင်နဲ့ငါနဲ့တွေ့တော့ကျွန်တော်နဲ့တွေ့တော့စတားစတုန်းနဲ့ fucking တွေ့တော့မနေ့ပြန်မနေ့ပြန်မနေ့ကျွန်တော်ရှိမှာမနေ့ကိုမိုးလင်းရှိုးမြန်မာမှာညာရှိုးဟာအတောင်ဖုံးမှာအဲ့ဒါဟာခင်ဗျားတို့ထင်တာဘာသာရေးသွားလုပ်နေထင်တာဘလို့နေလဲကိုကြီးဟောရတဲ့ကိစ္စဘာသာရေးသွားလုပ်နေထင်တော့ကျွန်တော်ကိုလိုနီပြုတယ်လို့ထင်တာပဲခင်ဗျားတို့ဟာလူဘိန်းနားမလဲဘူးဟခုင်ဗျားပြောတဲ့ကိုလိုနီပြုခြင်းဆိုတာကိုလူဘိန်းနားမလဲဘူးမြန်မာနိုင်ငံမှာရှိတဲ့တပ်ပုရိသဒုရကောင်းပေါင်းလို့ဟာနော်တပ်ပုရိသဒုရကောင်းဒုရကောင်းပေါင်းလို့ဟာဒါပဲလုပ်နေဆိုတော့ဘာသာရေးပဲလို့လားဘာသာရေးတယ်ဘာသာတရားကိုနာဘာသာတရားမဟုတ်တဲ့ဟာကြီးကိုဘာသာရေးလုပ်နေကြတာအဲ့တော့ခင်ဗျားသူကစာအော်ချက်လာတာစာအော်ချက်လာပညာရေးစနစ်ကစာအော်ချက်တဲ့ပညာရေးစနစ်သူတို့မှာ critical thinking မရှိဘူးသူတို့မှာ critical thinking ဆိုတာဘာမှမပေးလိုက်ဘူးပညာရေးစနစ်ကိုယ်တိုင်ကဒါစောက်တဲ့ဟာအလွတ်ချက်ဒါကိုဣတိမရွေးဖြစ်သင်္ချာဆိုလဲစိတ်ကြော်တွက်လို့မရဘူးဟုတ်လားအဲ့တော့ပြောရရင်သူတို့ရဲ့စိတ်ပိုင်းဆိုင်ရာနဲ့သူတို့ရဲ့ brain နဲ့အထွေးမခံထားစဉ်းစားဝေဖန်ပိုင်းခြားတတ်တဲ့အတွေးခေါ်ပါအိမ်မှာမိဘတွေပေးနိုင်တယ်ဆိုတာလည်းမရှိဘူးမိဘ family ခင်ဗျ10ခုမှာ family 9ခုကကိုသားသမီးကို parenting ဘယ်လိုမွေးမြူရမလဲဆိုတာခင်ဗျအမေရိကလူတွေလိုမသိဘူးမသိဘူးအဖြူတွေလိုမသိဘူးမဲတွေလိုမသိဘူး Spanish တွေလိုမသိဘူးကျွန်တော်ပြောနေတာအဲ့ဒါအဲ့တော့ခင်ဗျအခုအဲ့ဒါကိုနားလည်ဖို့ဆိုရင်မြန်မာနိုင်ငံကိုနားလည်ဖို့ဆိုလို့ရှိရင်မြန်မာနိုင်ငံတွင်းမှာ meeting နဲ့တန်ကြာကုန်တော့တပ်ပုရိသာသူတော်ကောင်းအပေါင်းလို့ရယ်လာရအောင်သိရတယ်ပြီးရင်သူတို့ရဲ့ mindset အတွေးခေါ်တယ်သူတို့မှာ philosophy မရှိ they don't have philosophy so they don't know how to spell philosophy philosophy ကိုဘယ်လိုစလုံးပေါင်းရမှာမသိဘူးအဲ့ဒါကျွန်တော်စကားကုန်ပြီအဲ့တော့ခင်ဗျားအဲ့ဒါကိုနားလည်ဖို့ဆိုရင်မြန်မာနိုင်ငံမြန်မာပြည်မှာရှိနေတယ်အခုခင်ဗျားတို့ခေါ်တဲ့ဗုဒ္ဓဘာသာခင်ဗျားတို့ခေါ်တာနော်ဗုဒ္ဓဘာသာလို့ဗုဒ္ဓဘာသာဝင်တွေရဲ့ mindset ကိုနားလည်ရတယ်သူတို့ဟာဘာသာရေးလုပ်နေတာဂေါတမပြတဲ့လမ်းစဉ်ကိုလိုက်နေတဲ့လူတွေမဟုတ်ဘူးဂေါတမရဲ့ follower တွေလည်းမဟုတ်ဘူးသူတို့ဟာဖုံးကြီးတွေရဲ့ဂဒုံးတွေရဲ့ follower တွေဂဒုံးတစ်ခုနဲ့တစ်ခုတော့မတည့်ဘူးတရားစွဲတယ်ဖုံးကြီးကြောင်းတိုင်းတွေအချင်းချင်းတရားစွဲတယ်ကြောင်းလူတွေအဲ့ဒီအမှုတွေကိုကင်ဖယ်တာကမဟာနာမြန်မာနိုင်ငံလုံးတိုင်ရတန်ခါနာရကအဖွဲ့အဲ့ဒါဟာစေအစိုးရရဲ့လက်ကင်ထုတ်ဒါတွေကိုခင်ဗျားတို့မသိပဲနဲ့ဗုဒ္ဓဘာသာတွေဗုဒ္ဓဘာသာတွေဗုဒ္ဓဘာသာတွေလို့သိကြုံတွေးရင်ခင်ဗျားတို့ဘာမှမအောင်ကျွန်တော်ပြောတာအဲ့ဒါခင်ဗျားတို့မမားစေချင်လို့ကျွန်တော်တခါလေးပြောတာအဲ့ပါသူတို့ပြောတော့သူကထေရဝါဒသူကထေရသူကထေရဝါဒပေါ့နော်ဒါတော့သူကအမိုးမြတ်တယ်အဖြစ်ကြီးဝါအဲ့တော့အခုခင်ဗျားပြောတဲ့ကိစ္စကိုပြောမယ်အဲ့တော့ခိုင်းနိုင်ငံဟာထိုင်းနိုင်ငံကမဟာယာနမှာမဟုတ်တာဗျထိုင်းနိုင်ငံကထေရဝါဒဗုဒ္ဓဘာသာပဲထိုင်းနိုင်ငံကတိုးတက်သလားမြန်မာနိုင်ငံကတိုးတက်လားထိုင်းနေကရှင်ကျေးလားမြန်မာတွေကရှင်ကျေးလားထိုင်းနေကလူစင်မေးလားမြန်မာတွေကလူစင်မေးလားထိုင်းနေက private university ဘယ်နှခုရှိလဲမြန်မာတွေမှာ private university ဘယ်နှခုရှိလဲထိုင်းနေကကဘာကျော်လားထိုင်း restaurant America မှာရှိလားမြန်မာ restaurant တွေက American တွေသွားစားလားဗမာတွေဘယ်မီဒီဘီရောင်းစားနေတာလေမြန်မာ restaurant နဲ့မြန်မာ show တိုင်းတွေကထိုင်းစံဟာကဘာပတ်နေတာကြားလာပြီခင်ဗျာဆယ်စုနဲ့ဗနစုလောက်ရှိမြန်မာစံဟာကဘာပေါက်တာအဆင့်တန်းမတူမြန်မာနဲ့ထိုင်းနဲ့အဆင့်တန်းမတူနှစ်ပေါင်း50လောက်ကိုပြတ်ကျန်ခဲ့ပြီမြန်မာနဲ့ထိုင်းဟာထေရဝါဒဗုဒ္ဓဘာသာချင်းအတူတူခင်ဗျားတို့ကဗုဒ္ဓဘာသာလို့ပြောလို့ကျွန်တော်ပြောတာနော်ထေရဝါဒဗုဒ္ဓဘာသာချင်းအတူတူဘာဖြစ်လို့မြန်မာနိုင်ငံကထေရဝါဒဗုဒ္ဓဘာသာသုတ်ပြတ်နေတာဘာဖြစ်လို့လူတက်တာဘာဖြစ်လို့ထိုင်းရဲရထိုင်းဖုံးရောင်းတဲ့ဝင်ဖန်းခွင့်ရှိတာလဲထိုင်းဖုံးကြီးရောင်းတဲ့ကိုထိုင်းရဲရဝင်စည်းတယ်နော်တနက်နဲ့ဝင်စည်းတာနော် operation နော် operation လောက်ရတယ်မလုပ်လို့မရဘူးအဲ့ဖုံးကြီးတွေကဩကားကြည့်နေတယ်အရက်တွေခိုးတော့နေတယ်ပြီးရတွေခိုးတော့နေလုံးချင်အရင်လုံးနေပြီးရင်ရှိသေးတယ်အဆောင်လက်ဖွဲ့အဆောင်လက်ဖွဲ့တယ်ခင်ဗျာဒီလိုမျိုးကျွန်တော်တို့ကဒါကတော့ bling bling ပေါ့ဗျာ America မှာ bling bling ပေါ့မဟုတ်ဘူးထိုင်းမှာဆွဲတာခင်ဗျာအဆောင်လက်ဖွဲ့တစ်ခုကိုဘတ်သိန်းနဲ့ချီတန်းနဲ့ချီတန်းတဲ့ဟာတွေရှိတယ်လူသေးတွေရဲ့ဘာလို့ဆိုတော့ထိုင်းရဲ့ဘုန်းကြီးเจ้าတွေကတာဝန်တစ်ခုယူထားတယ်ဗျအဲ့ဒါဘာလဲဆိုတော့အတုပချခြင်းအခမ်းအနားကိုထိုင်းရဲ့ဗုဒ္ဓဘာသာထေရခင်ဗျာပြောလို့တော့ထေရဝါဒဗုဒ္ဓဘာသာလို့ခင်ဗျာပြောလို့ကျွန်တော်ပြောတာကျွန်တော်မဟုတ်ဘူးလို့ကျွန်တော်ဗုဒ္ဓဘာသာမဟုတ်ဘူးကျွန်တော်ဘာမဟုတ်အဲ့ဒါကြောင့်ကျွန်တော်ပြောတာထေရဝါဒဗုဒ္ဓဘာသာချင်းအတူတူထိုင်းနဲ့မြန်မာနဲ့ကိုရှင်းကြည့်မြန်မာဗုဒ္ဓဘာသာဘုန်းကြီးเจ้าကဘာတာဝန်ယူထားတာဘာလေးတောင်းလို့
ထိုင်းဖို့ဖုန်ထိုင်းဖုန်ကြီးကြောင့်ကအလူတန်းနေတောင်းယူတာမဟုတ်ဘူးအတုပချခြင်းအမှုပါပြုတ်ပြီးတယ်ပြီးရင်ပြာအိုးတွေကိုအုတ်ဂူတွင်းရင်အမှုအုတ်ဂူဆိုတာအကြီးတွေမတွင်းတော့စာလိုက်ပုံးတွေလာပဲရှိတယ်တက်တက်လေးတွေပြာအိုးတွေနဲ့လူတွေကသူတို့မိသားစုတွေကိုလွမ်းဆိုတတ်တတ်နေဖုန်ကြီးကြောင့်တာပြီးတော့သူတို့မိသားစုရဲ့အဲ့ဒီအယိုးပြာအိုးထည့်ထားတဲ့ဖုန်ကြီးကြောင့်မှရှိကြဖုန်ကြီးကြောင့်အတုပတင်းကျန်ကုန်မယ်ပြောရင်ဖုန်းကြီးကြောင့်တင်းကျန်ကုန်မယ် one stop shop ဖုန်းကြောင့်တော့ဒီ what တေးလေးတွေလုံးလုံးထားရတယ်အဲ့တော့ထိုင်းထေရဝါဒထိုင်းထေရဝါဒဘာကနာဗုဒ္ဓဘာသာထေရဝါဒဗုဒ္ဓဘာသာဘုန်းကြီးကျောင်းတွေဟာတာဝန်ယူပေးတယ်လူသားတွေရဲ့ကိစ္စကိုတာဝန်ယူပေးတယ်ဘာကိစ္စလဲနောက်ဆုံး ending အဆုံးသတ်ဟုတ်လားအဆုံးသတ်ကအဆုံးသတ် one stop service ပေးတာဟဲ့ one stop service ပေးတာအဲ့တော့ပြည့်တော့သူဖုန်းထိုင်းနေရထေရဝါဒဗုဒ္ဓဘာသာကြီးအတူတူဘာလို့တောင်ကုန်းမြင်ဖျားမတယ်ဂူးမြင်ဖျားမတယ်လားခင်ဗျားတို့အခုကဘာကျော်သွားတဲ့ cave the cave ဟာလာ Netflix မှာရှိတာပဲ the cave ဟိုဘာခေါ်လဲလားအခုဘလုံးဘလုံးတင်ရခလေးတွေအဲမြန်မာနိုင်ငံသားတွေအများကြီးပါတယ်ဒါချီလေးကခလေးတွေအများကြီးပါတယ်အဲ့ဒီဂူထဲမှာပိတ်ပြီးအဲ့ဂူထဲမှာခင်ဗျားဖျားရှိတယ်ထင်လို့လားတော်ဝဲတော်ဝဲဂူတွေထဲမှာဖျားမရှိဘူးတော်ဝဲဘလုံးတော်ဝဲဘလုံးနေရာနဲ့လျှောက်သွားပြီးတော့ဂူတွေထဲလည်းရောက်ဘူးလေဖျားမရှိဘူးအဲ့ဒါဆိုရင်ပိတ်ချင်းမြောင်ကိုသွားကြည့်ရခင်ဗျားတခြားအခုချက်မပြောနဲ့ပိတ်ချင်းမြောင်နဲ့ထန်ဆန်းကူသွားကြည့်ရထန်ဆန်းကူဆိုတာရှမ်းပြည်နယ်မှာရှိတယ်ပအိုးပအိုးကိုပိုင်အုပ်ချုပ်ခွင့်ရတဲ့နေရာမှာရှိတယ်ထန်ဆန်းကူအဲမြန်မာလူမျိုးရဲ့ mindset ကပြဿနာတက်မြန်မာ sorry ဗမာတိုင်းရင်းသားရဲ့ mindset ကပြဿနာတက်နေတာနောက်တစ်ခုကကတုံးနေထည့်ထားတဲ့ချင်းကြောင်ဗုဒ္ဓဘာသာခင်ဗျားပြောတဲ့ထေရဝါဒဗုဒ္ဓဘာသာဆိုတဲ့အဲ့ဒီဟာကို follow လုပ်ကြတယ် follower တွေလို့ကျွန်တော်သုံးနေတယ် follower တွေကအတောင်ကုန်းမြင်ဖရားတယ်ပတ်သက်ပူရဖရားသူတို့ကနောက်ဆက်တွဲရှိသေးတယ် follow up ရှိသေးတယ်ကိုကလည်းသူကဘာပြောလဲဆိုတော့ဗုဒ္ဓဘာသာမြန်မာလူမျိုးစစ်စစ်လို့ပြောသေးတယ်အဲ့ဒါဂျင်းအဲ့ဒါဂျင်းအဲ့ဒါဂျင်းမြန်မာလူမျိုးမဟုတ်ဘူးမြန်မာလူမျိုးလို့မရှိဘူးဗမာလူမျိုးပဲရှိဘာမှအရင်တော့နိုင်ငံတကာသုံးတာဘာမှ BUR ဘာမစ်ဘာမစ်ဘာမစ်အခုကျွန်တော်တို့ပြဿနာတန်းလာလေအဲ့ဒါပဲလေကျွန်တော်တို့ကတော့လူများပြောတာပေါ့ American citizen စာအုပ်ကန်ပြီးတွားနေတယ်ဒါပေမဲ့တကယ်တော့ကိုလည်းသိပြီးသားဒါ boring pass ကိုဖျက်ရင်ဟိုကောင်ကအတုံးထုကနေကြာရင် passport ကိုလည်းကြည့်ပြီးကြည့်ရ born in Burma ဆိုတော့ဟာဟိုကမျက်နှာကိုတိကျပြန်ကြည့်ရပထမတော့စာအုပ်ကန်တော့တွားလူရှိနေတယ်တွား United States ဘာညာ citizen ဆိုတော့ဟောစာအုပ်လည်းလည်းလည်းကြည့်ပါပြီးတော့ဒီကောင်ဘာမစ်ဆိုတာတွေ့ပါတော့ဒီကောင်မျက်လုံးထဲမှာတွေ့အောင်ကျွန်တော်ဒီကောင်ဂျတ်ဟိုဘာလဲဟို genocide တစ်စိတ်ထုတ်ချင်လားမသိဒီကောင်ကျွန်တော်ဘာမဟုတ်ငါ Muslim တော့လို့ကျွန်တော်ဘာငါ Muslim တော့လို့အော်လေအဲ့ဒါဆိုလို့ရှိရင်နားလည်လေခင်ဗျားရဲ့ခံစားချက်ကြီးကအမ်ခင်ဗျားရဲ့ခံစားချက်ကြီးကဘာခေါ်လဲခံရတဲ့လူတွေဘက်ကခံစားချက်ကြီးပေါ့ Yes ကျွန်တော်ခံစားချက်ကြီးကိုခံစားကြည့်ပါလား Yes Go ahead ကျွန်တော်နေရာဝင်ကြည့်ပါလား Yes ပမာကောင်အာဘယ်လိုနိုင်ငံကမှာပြောလေဒီတော့ဘယ်နှပါထားဒီတော့ဘယ်ကိုဘယ်နှပါထားခင်ဗျားလာပြောတယ်ခင်ဗျားခါရတယ်လူကျွန်တော်ကတိုင်းရင်းသားတွေကိုပါမျက်နှာလှည့်ပူရတဲ့ကောင်။ကရင်တွေတို့လည်းမျက်နှာပူရတယ်။ကချင်တွေတို့လည်းမျက်နှာပူရတယ်။ဟာ။ရှမ်းတွေတို့လည်းမျက်နှာပူရတယ်။ဟာကြိုက်တဲ့ယူနိုက်တက်မြစ်တိုင်းရင်းသားဘောင်းဆုံးမြန်မာဗမာတိုင်းရင်းသားကပတ်သက်ထားဘူးလေ။ပတ်ပြီးတော့ပတ်သက်တယ်ဆိုတော့ဘယ်လိုမျိုးပတ်သက်တာကိုပြောတော့ဘူး။ပတ်ပြီးတော့ kill တာပတ်ပြီးတော့kill တာပတ်ပြီး kill တာဘူးလေ။တိုင်းရင်းသားတွေကိုဒီမျက်နှာနဲ့ဘယ်လိုပြမလဲ။ခင်ဗျားကျွန်တော်နေရာဝင်ကြည့်လားကောမန့်ရတော့ပလူပြတ်နေတယ်ကိုကြီးကျွန်တော်တော့ကောမန့်ဖတ်လို့မဖတ်တာဘာလို့မလိုက်လို့လဲအဲ့တော့ okay ဟုတ်ပြီဒါဆိုရင် last question ညာဒီတစ်ခေါက်ဒါဒီ question ဘာလို့မပြောရလဲ next question ပါဘာလို့ဒီမှာအဖြေရအရင်များနေဘာလို့အဖြေရရမ်းများတယ်အခုစကားတော့မှအဖြေရရလဲခုနကစကားတိုင်းမှအဖြေရရပါဘာသာမှမများအတော့မပြောဘူးခင်ဗျာစကားပြီအဲ့တော့ဒါဆိုရင်ကျွန်တော်တို့ဒါဆိုရင်အခုလောလောဆယ်ဟိုကျွန်တော်တို့တိုင်းပြည်မှာဖြစ်ဖြစ်နေတဲ့ကဘာကြီးမှာဟိုရေပန်းစားနေတဲ့ကိစ္စလေးတွေပေါ့ပြောမလို့ဆိုကျွန်တော်တို့ social media ကဘက်ကပြန်ကြည့်မယ်ဆို social media မှာရေပန်းစားနေတဲ့အရာတွေအဲ social media လဲကျွန်တော်တို့ဗမာ social media ဗမာ social media